Bao kita tu jangan channel lari yo, wane jauh, baru lari lari mana. Apa biore tema, channel tiga leceh biore, leceh ada channel. Atau si, si cegah ulu, nawa ni dia jasa buku surah, bau pun dia sana piban. Anda di dia mana wa, dia besar dia, dia tahu dia ada. Ni dia jasa buku surah, joge balik. Now the chair sorry. That's all the so long if you're about keep fighting to about it. And you that what when you sell your circle, how was the job? I don't do that. Ini dah buku cing ni kalau ni lah. Ini kalau di mana di sini yang sih dia ada kalau dia tak ni. Ni apa yang ada? Kita baru kita. Saya mesti cuba ni. Pero bahawa ini apa? Luzale sah. Terus lah, bahawa ini luar. Cuma, ayah saya bawa mau lah ni. Mungkin deh, salah. Di tu yang ada show, si anak sih. Bukan tahu, demam nyawa ni. Nau sok citi. Nah, tu lah orang yang surah. Kalau bijak macam mana? Tu ah, sesuatu di kau kuat, kau tu juga boleh pergi mah. စပြီးတော့အဲ့လိုဖန်ခံခဲ့ရရေးယူခံခဲ့ရနှစ်20နီးပါးထောင်ဒဏ်ကျခဲ့တယ်ထောင်ထဲမှာလည်းပဲဒီမျိုးစုံနဲ့ကျွန်တော်တို့နှိစက်ခံခဲ့ရတယ်သူပြည့် brain wash လုပ်ခံခဲ့ရတယ်ဒါပေမဲ့အဲ့ဒီသူ့ရဲ့ကျန်တဲ့ခံရဆိုင်ခဲ့တယ်ဘယ်လောက်ဖြစ်ဆိုင်ခဲ့လဲဆိုရင်သူ့ကိုအဲ့1990ဒီလောက်9လောက်မှာသူ့ကိုအပြင်ကိုစစ်တပ်ကပထုတ်သွားပြီးတော့လိမ့်ပြီးပြတယ်။ဘာတွေပြလဲ။တမတော်အင်အားရှိမှတိုင်းပြည်အင်အားရှိ။တမတော်ဒီအမိတမတော်ကအဖဆိုတဲ့ဆိုင်မုတ်တွေပြပြီးတော့စစ်တပ်ရဲ့ကဘယ်လောက်ပြောင်းလဲပြီလဲမပြောင်းလဲဘူးလဲဆိုတာကိုစမ်းသပ်တယ်။စမ်းသပ်တဲ့အခါမှာဒီရဲ့တဲ့တမတော်ကမိတမတော်အဖဆိုတာသူတို့စစ်နိုင်စစ်ပြီးဒါခိုင်မင်းလာဖို့အတွက်ဆက်လက်ဖြစ်တယ်ဆိုတဲ့ဟာကိုသူကဒါကိုဆန့်ကျင်ပြီးတော့ရေးခဲ့တယ်နောက်ပြီးတော့ဒီဟိုကတမတော်အင်အားရှိမှတိုင်းပြည်အင်အားရှိမယ်ဆိုတဲ့ဟာမျိုးတွေကိုလည်းဆန့်ကျင်ရေးခဲ့တယ်နောက်တမတော်ကဒီ business management ပေါ့လေစီမံချွေးမှုတွေများတော့တိုင်းပြည်ကဆင်းရဲဒုက္ခရောက်ရတဲ့ဟာတွေကိုမထောက်ဖို့ရေးခဲ့တဲ့အတွက်နောက်ထပ်အဲ့ဒီအကျိုးကြီးစွာနဲ့သူထောင်နှံချခဲ့တာရှိတယ်အဲ့တော့ထောင်ထဲမှာနေ့စဉ်ရက်ဆက်အဲ့လိုပေါ့လေဟိုစိတ်ဓာတ်ရပြင်းပြင်းစဲတယ်ကွာကာပြင်းပြင်းစဲတယ်အဲ့ဒီရဲ့တန်တွေကြောင့်သူ့အထဲမှာဟာလာဒီပူကြတဲ့ယောဂါတို့မျက်စိမုံတဲ့ယောဂါတို့နောက်ဒီဟာလာဒီဆုပ်အားနေတဲ့ယောဂါတို့ဟာလာနှလုံးအဲ့လိုထဲက twin pleaser တွေပါပျက်စီးခဲ့ရဒါပေမဲ့သူအဲ့ဒီဟာတွေပျက်စီးတာတွေကိုကြံ့ကြံ့ခံပြီးတော့ဒီစစ်အနာရှင်စနစ်ကိုလုံးဝလက်မရောက်ဒူးမထောက်ပဲနဲ့နောက်ဆုံးထောင်ကလွတ်လာတဲ့အချိန်မှာတော့သူ့ရဲ့ယုံကြည်ချက်သူကလွတ်လာပေမဲ့အများကြီးနိုင်ငံရေးကြားတာအများဆုံးဆက်လက်ပြီးတော့ကျင်းသားတဲ့အပြင်တောင်ထဲမှာရှိတယ်ဆိုတော့မြန်မာနိုင်ငံတစ်နိုင်ငံလုံးကဒီဟာဒီလိုပဲအကျဉ်းချနေရတယ်ဆိုတော့ဒါမျိုးသိဖို့ထောင်ထဲဝှစုံလည်းပဲဟလာနောက်ဆုံးပွင့်ခဲ့တယ်အဲ့ဒီဝှစုံလည်းမရက်ပြီးတော့ကဘာကိုဟလာဒီမြန်မာနိုင်ငံတစ်နိုင်ငံလုံးကအကျဉ်းတောင်ထဲမှာရှိနေတယ်ဆိုတဲ့ဟာကိုဖော်ပြသွားတယ်ဒီလိုပုံကိုမျိုးဟာဒါကြောင့်လည်းတချို့ကသူ့ရဲ့အတုပါကိုဟလာဒီတင်ကိုတော်မရဲ့အတုပါနဲ့တော့ခိုင်းနိုင်ပြီးတော့ပြောရဆိုတာရှိတယ်ဒါအင်မတန်မှဒေဇာဘုကောင်းတယ်ဟောလာမြန်လို့ဘုကောင်းတယ်ဒီလိုဥစ္စာပုံပုံမျိုးကိုကျွန်တော်တို့ပုံပြရတာဟာဒါကျွန်တော်တို့ဒါဒေဇာထိုက်တဲ့ဒေဇာကကွန်ပျူတာဖြစ်တဲ့ဘင်္ဂလားဒေ့ရှ်နဲ့လည်းကျွန်တော်ညီတယ်ဆိုတဲ့အကြောင်းပေါ့လေဆိုတော့ကျွန်တော်တို့ဒီဟာဝင်းတယ်လို့စိတ်ဓာတ်မျိုးကိုကျွန်တော်တို့အားလုံးဆက်လက်ပြီးတော့ဝင်းမြူပြီးတော့ဆက်အနာရှင်စနစ်ဟလာကျွန်တော်အပေါ်တက်လဲတော့ဓာတ်ပုံရက်လာအောက်နေတယ်တက်တော့တဲ့ဖြီးပေါ့လေကျွန်တော်ဆက်လက်ပြီးတိုက်လို့မရပါဘူးလို့ပြောကြတဲ့လူကိုချုပ်ပါအားလုံးကြည့်ကြပါလက်ရှိဗမာနိုင်ငံကြီးဒီဘက်ကရှင်နေအောင်တို့သူပဲလက်ရှိမြန်မာနိုင်ငံရဲ့နိုင်ငံကြီးပေါ်မှာသူ့ရဲ့ရက်တီချက်တွေလူလူအတွက်သူ့ရဲ့ခါးခဲ့တဲ့ဒီစေတနာတွေကွယ်လွန်သွားချိန်အထိပြည့်ခိုင်မာတဲ့ရက်တီချက်တွေကျွန်တော်ဗမာသမိုင်းမှာအင်မတန်လေးစားဖို့ကောင်းတဲ့ဆရာကြီးဖြစ်တာပုံပြရအောင်ဖြစ်ပါတယ်
ကျွန်တော်အမသမိုင်းမှာနိုင်ငံရေးကိစ္စရပ်တွေခိုင်ခိုင်မာမာနဲ့ရပ်တည်ခဲ့တယ်အမနိုင်ငံရေးရဲ့ပဲ့ကန်ရှင်တယောက်ဖြစ်ပါတယ်ပြီးတော့ကျွန်တော်မြန်မာနိုင်ငံကို2012ခုနှစ်ကနေစပြီးပြီးခဲ့တဲ့3လပိုင်း3ကြိမ်တောင်သွားရောက်ခဲ့ပါသွားခဲ့တဲ့3လလုံးကျွန်တော်ဆရာကြီးဦးဝင်းတင်ကိုပုံမှုရေးရကျွန်တော်သွားရောက်ပြေဆုံးခဲ့ပါတယ်ခါတော့ပြုခဲ့ပါတယ်ကျွန်တော်အနေနဲ့ဆရာကြီးအပေါ်မှာဘာကိုကောင်းချက်ချနေလဲဆိုတော့ဆရာကြီးကမြန်မာနိုင်ငံသမိုင်းမှာဘယ်တော့မှအာဏာရှင်ဖြစ်ပေါ်လာအောင်လက်ရှိခဲ့ဘူးတဲ့စစ်အာဏာရှင်တွေဘယ်တော့မှမြန်မာနိုင်ငံမှာဖြစ်ပေါ်မလာအောင်ဒီကျိုးပန်းဆောင်ရွက်ချက်တွေကိုကျွန်တော်သိခွင့်ရခဲ့ပါတယ်ထို့အတူကျွန်တော်တို့နောက်လာနောက်သားတွေအတွက်ပဲသူ့ရဲ့ဩဝါဒစကားတွေပြောခဲ့ပါတယ်။ဘာလဲဆိုတော့ကျွန်တော်တို့အားလုံးဟာညီညွတ်စွာနဲ့အာဏာရှင်မြန်မာနိုင်ငံမှာဘယ်တော့မှပေါ်မလာအောင်လုပ်ဖို့တာဝန်တွေရှိနေပါသေးတယ်မပြီးသေးပါဘူး။အခုအစိုးရရဲ့ကြောင်းလဲမှုလေးတွေဆိုတာကဟလာပွင့်လင်းမှုလေးတွေအခုဖြစ်လာတယ်လွတ်လပ်ခွင့်လေးတွေချုပ်ပေးလာတယ်ဆိုတာကစစ်မှန်တဲ့ကြောင်းလဲမှုမဟုတ်သေးပါဘူးဆိုတော့ဒီကကျွန်တော်စနစ်တကျနဲ့ပြည်သေးချာတွက်ချက်လို့ပြောခဲ့တယ်ပြီးတော့ကျွန်တော်တို့ဒီညီကိုမောင်တို့တွေကျွန်တော်ဒီပြောပြချင်တာကတော့ကျွန်တော်တို့မြန်မာနိုင်ငံမှာအာဏာရှင်ဆိုရဘယ်တော့မှလည်းဖြစ်မလာအောင်ကျွန်တော်တို့အားလုံးရဲ့တာဝန်ရှိတယ်လို့အခုလက်ရှိအနေထားမှာလေမြန်မာနိုင်ငံမှာကျွန်တော်တို့ရဲ့ဒီမိုကရေစီနဲ့လူ့ခွင့်ရေးကိစ္စတွေအာဏာရှင်ကွယ်ပြောက်ရေးခြုံငင်းရေးကိစ္စတွေကမပြီးသေးဘူးဆိုတော့ကျွန်တော်ပြောချင်ပါတယ်အဲ့ဒါကိုကျွန်တော်တို့မမေ့ကြဘူးရေးကြည့်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာတော့ဆရာဦးကြီးဦးဝင်းတွေပြောသွားတဲ့နှစ်ချက်မှာအာဏာရှင်ဆိုတဲ့နေရာမှာလက်နဲ့ကင်ထားတဲ့စစ်တပ်အာဏာရှင်တွေမဟုတ်ဘူးတဲ့အယက်သားအာဏာရှင်တွေမြန်မာနိုင်ငံမှာဘယ်တော့မှမဖြစ်လာအောင်မင်းတို့တွေဆက်လက်ပြီးတော့လူငယ်တွေကနေစူးစမ်းကြဖို့လိုအပ်တယ်လို့ပြောသွားပါအဲ့တော့ကျွန်တော်အနေနဲ့ဒီနေရာကနေဆရာကြီးကိုခါတော့ပြုလိုက်ပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်မှလည်းအဲဒီကုသရေးလောက်ဘာလဲပတ်သက်ပြီးတော့ဆက်တယ်အားလုံးအခုလိုလာရောက်ပြီးတော့အဘကိုဟာလာသူ့ရဲ့တောင်းဝန်သူထမ်းဆောင်ရင်းနဲ့ဟိုပေးဆက်သွားတဲ့အဘကိုသူ့ရဲ့ကျေးဇူးကိုပြီးတော့အဖြစ်လာရောက်ပြီးတော့အခုလိုပူပေါင်းပြီးတော့ဂုဏ်ပြုတဲ့ရဲဘော်ရဲမိအားလုံးရဲ့စိတ်ဆန္ဒကိုလေးစားတော်လဲကျွန်တော်ကိုအပ်ပါလေအဲ့တော့ကျွန်တော်တို့အဘကသူမသေးခင်အထိသူကဆက်အာဏာရှင်ကိုသူတောက်လျှောက်ဆန့်ကျင်ပြီးတော့သွားတယ်အဲ့တော့အဲ့ဒီဆက်အာဏာရှင်ကကနေ့ကျွန်တော်တို့ရန်သားဆိုရဆိုပြီးတော့အမိတက်ပြီးပြောင်းလဲလာတဲ့အခါမှာဒီဟာနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံရဲ့ဟာလာဒီမိုကရေစီပြုပြင်ပြောင်းလဲရေးမှာအဓိကပက်ကင်ပေးနေတဲ့ပုံကိုယ်တွေကတဦးပါဝင်ဖြစ်တဲ့အဘကသူ့ရဲ့စိတ်ပိုင်းဆိုင်ရာဆန္ဒအဘပြောချင်တာကလက်ရှိဒီဆိုရကိုမယုံဘူးအဲ့ဘာကြောင့်မယုံရလဲဆိုတော့ပုံကိုယ်ရဲ့မိုးတိမှုတွေမပါဘဲနဲ့စစ်ဆိုရကနေပြီးတော့ဘောင်းမီကနေပြီးတော့ပစိုးပြောင်းပြီးတော့ဒီမိုကရေစီကြီးခံထားတဲ့အတွက်ဒီပေါ်မှာဒီမိုကရေစီကြီးမကြဘူးမကြတဲ့အတွက်အမယုံကြည်မှုမရှိတဲ့အတွက်ဒီဆိုရမယုံဘူးလို့ပြောတာဘာမသိကြီးမှာပြောသွားတဲ့စကားသုံးဖို့ရှိအဲ့ဒါကနံပါတ်1မကြောက်တရားကိုနည်းနည်းပြည့်နဲ့ကင်ထားရမယ်တဲ့အဲ့တော့ဗာလဲဆိုတော့အခုကျွန်တော်တို့လက်ရှိလုပ်နေတဲ့ဒီကိစ္စမှာတော့မှချိန်ချောက်မှုတွေဖိအားပေးမှုတွေခံနေရတယ်အဲ့ဒီအပေါ်မှာကျွန်တော်ဆိုရင်ထိတ်လန့်မှုမရှိဘဲနဲ့ကျွန်တော်ဆက်ပြီးတော့ဒီကိုလုံးရှာရှိရဲ့ကိစ္စတွေလုပ်ရမယ်ဒီဒီကောင်ပဲကျွန်တော်ပြည်ရင်းထဲမှာလည်းဤမျိုးစုံနဲ့ဒီမိုကရေစီကြိုးပမ်းအားထုတ်မှုတွေကိုဖိအားပေးခံနေရတယ်နောက်ဆက်ဖြည့်ဆည်းမှုတွေခံနေရတယ်အဲ့ဒီဟာကကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီပြောင်းလဲရေးမှာအကြောက်တရားနဲ့နောင်ဒီလုံးလောက်ပြောနေမလုပ်ရဲအောင်ဖန်တီးထားရေးဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့နံပါတ်1လက်နက်ကမကြောက်ချင်းတရားကိုကျွန်တော်လက်တိုက်ထားရမယ်တော့ဒီမှာနေ့အချက်ဝေစီညညွေလက်တော့ကန်ရမယ်တဲ့တတိယချက်ကတော့ရေးကြည့်တယ်အဲ့ဒါကဘာလဲဆိုတော့ဆေးရနာရှင်စနစ်ကိုစန့်ကျင်သွားရမယ်လက်ရှိဒီမိုကရေစီကျိုးပန်းထုတ်နေတဲ့လူတွေကိုလည်းဒီမျိုးဟုတ်လားခေါင်းစဉ်မျိုးကိုတက်ပြီးတော့နှိပ်ကွနေတာကိုရေဘောတွေးကြည့်ကြမှာဖြစ်တယ်အဲ့ဒီဟာဒီနောက်ွယ်မှာတော့၎င်းလက်ရှိဖြစ်ရတဲ့မှာတော့၎င်းပါဝင်ပတ်သက်နေသောပုံကိုယ်ဒီဆေးရနာရှင်ပဲဖြစ်တယ်အဲ့တော့ကျွန်တော်တို့မြန်မာဒီမိုကရေစီရရှိရေးအတွက်
အဓိကနောက်ဆက်သည်ဆရာနာရှင်ပဲကဘာပေါ်မှာမရှိရတဲ့ဘလို့လားတဲ့အဖွဲ့အစည်းကလည်းဆရာနာရှင်ပဲဆိုတဲ့အတွက်ကျွန်တော်တို့နိုင်ငံဒီမိုကရေစီဖွံ့ဖြိုးဖို့ဆိုရင်ဆရာနာရှင်ကနေပြီးတော့တောင်းနေတာတော့သူ့ရောက်ဒီမိုကရေစီဆိုရအောင်တော့ဆရာနာရှင်တို့ကျွန်တော်တို့အဝရဆိုင်ကျင်သွားမှာဖြစ်တယ်ဒါသည်အဘပြောသွားခဲ့တဲ့ကျွန်တော်တို့ဒီမိုကရေစီပြုပြင်ပြောင်းလဲရေးကိုကြိုးပမ်းအားထုတ်တဲ့နေရာမှာကင်ဆွဲရမယ်လက်နဲ့၃ခုအဖြစ်နဲ့ပြောသွားတဲ့ဟာကိုကျွန်တော်အနေနဲ့ဒီလိုခန္ဓာမှာအမှတ်တရတင်ပြခဲ့ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့ခန္ဓာဘာခန္ဓာလဲအားလုံးလေးစားရတဲ့ကဘာဝင်းနေရဲ့ဝမ်းနေခြင်းခန္ဓာဒီခန္ဓာမှာကျွန်တော်တို့အခက်အခဲတွေတွေ့ရလိမ့်မယ်အခုအားလုံးတွေ့ကြတဲ့အတိုင်းပဲကျွန်တော်တို့ဒီခန္ဓာနဲ့ပတ်သက်တဲ့အခက်အခဲတွေကိုတွေ့တယ်ဒါပေမဲ့ဒီထက်ဆိုးရတဲ့အခက်အခဲတွေကိုကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီမိုကရေစီခီးမှာဒီတွင်းမှာရောဒီပမှာရောကြော်ပြတ်ခဲ့ကြတယ်အဲ့တော့ကျွန်တော်တခုပဲပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့မြန်မာနိုင်ငံဟာစစ်မှန်တဲ့ဒီမိုကရေစီဖြစ်နေတယ်ကျွန်တော်တို့အဘဦးဝင်းတင်ကိုပါတီဆွဲမထားဘဲနဲ့လေးစားမှုနဲ့လာရောက်ကာရဝပြုခဲ့တယ်လို့ပဲ2015မှာလည်းပါတီဆွဲပုံကိုယ်ဆွဲမထားဘဲနဲ့မြန်မာဒီမိုကရေစီရေးမှာအဓိကအကျအဆုံးဖြစ်တဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့နောက်မှာဝိုင်းဝန်းရပ်တည်ကြဖို့ပြောကြရင်လည်းဒီကုန်းချုပ်ကျွန်တော်တို့နောက်ပြီးတော့ခန္ဓာဒီလောက်နဲ့ပဲနားပေါင်းပြချလို့ရှိတယ်ဟာလေလာပြောစီတော့ကြော်ရမှာကြောက်ဖြစ်လာတော့ကားလာပြောစီလာကိုလာရှောက်ကြတော့ကိုလာပြောစီရလားရတယ်お前よ、もうこれ勝ちに。どこからし言ってるだけ。やめて。その前に。俺が今実際の言葉で出てなんで怒ってるの？いい言葉で。わかるよ。いつわかる年いつわかる関係ない。だって年齢は関係ない。だけどちゃんと許可取ってもらってる。だから取ってもらって。それはあなたが仕事なの。あなたの仕事はそれ今あなたの仕事言ってる。申請書が必要なの。ဖြစ်နိုင်လေလမ်းမပိတ်ကောင်းတယ်ဗျာသူတို့ကဒါခဏဒီလမ်းပိတ်တဲ့ခါတော့ပြောနေတယ်ほら道出ないじゃんほら大丈夫ちょっと道あんた責任者でしょလာ注意してよ責任者なんだあなたたちがそういうオートバイやってるだけでそんなことないお願いいたします。何回やったか何回もありますကျွန်တော်အားလုံးကျေးဇူးတင်ပါတယ်နော်အားလုံးကျွန်တော်တောင်းချင်ပါတယ်ကျွန်တော်ပြီးတော့လည်းအားလုံးကျေးဇူးပါတယ်ကျွန်တော်ဖြစ်နိုင်အခိုက်အမားတက်ကြပြီးတော့ပါနော်ကိုမျိုးကြီးဆိုခဏနေတော့ပါ
ကားလာတယ်နည်းနည်းပြောပြီးခရီးထားအဲ့ကားဝင်မယ်